မင်္ဂလာပါရှင်ကျမတို့ရဲ့ channel ကလည်းနေထွေးစာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးရဲ့မင်းသမီးကျော်လေးပို့ချပြုခင်ကတော့ဇလံတွေတွေကနေလူတင်များလာတဲ့မင်းသမီးတလက်ဖြစ်ပြီးတော့အနုပညာအရေးချင်းပြည့်ဝတဲ့သူတယောက်လည်းဖြစ်ပါတယ်ဒီကနေ့မှာတော့ပို့ချပြုခင်ကအချစ်သူလေးနဲ့ပြတ်သွားပြီမဟုတ်လို့ single လေးဖြစ်သွားပြီဆိုပြီးပြပြလာတာဖြစ်ပါတယ်ပို့ချပြုခင်ကပြီးခဲ့တဲ့မွေးနေ့မတိုင်ခင်က single ပြန်ဖြစ်သွားတာဖြစ်ပြီးတော့အသေးကတော့နည်းနည်းလေးကွဲနေတာပေါ့တချို့လက်ခံလို့မရတာလေးတွေကြောင့်အလန့်ခွဲလိုက်တာပါအမေကကိုယ့်ထက်ပိုဝမ်းနေတယ်။ထမင်းသမင်းတော့မစားဘူးလေ။ဆိုပြီးပြပြလာတာဖြစ်ပါရဲ့ရှင်။နားဆင်အားပေးခဲ့ကြသူများအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးပြီးတင်ပြများသိအောင်ဗီနာကလုံးဒီခေါင်းလေးကိုနှိပ်ခဲ့ပေးကြပါအောင်ရှင်။နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်နော်။